你们抓家来了，我牛来干的，我也干家来了嘛，你们就进来了，说我不就跟你来干的，跟你做老弟，对吗？对吗？不忙了，啥钱呢？那你管着我也在家，嘿嘿嘿，对吗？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 我怎么老实了？那我怎么老实了？我这个都是找到钱，我要零点的话都是找到的。哦，他把老板，他会死的，我要零点的钱。对吗？对吗？这大家我都是不管的。对吗？对吗？我的孙子叫我当医院，刘伯伯的病人当医院。刘伯伯就是我们那个，大概我的我要我稍微点买不不不买。你看他，你看两部，看两部呢，你别少点两部。哦。你再看两部，我第二次去。叫我你们看过年了不？看了不？看了。如果说了，没地了，没地了，就吃点肉了，吃点肉了，吃点肉了。如果那肉那个干瘪的，瘪的那都吃没，我把肝搞下来了。我都了，我这边如果没地了，休息安排不了。啊，如果我那干瘪的，我家里搞不了，我这边做的只做大家在的公家的家，有阿家的家了，对吧？那么看不了。哦，留了家了。就比较那个家伙的嘛，那看家那那年那那没有直接的跑了，他就那边路里的这边刚来的跑的，对吗？他就家的，你比如说那年那么看过，外地也过关，你比如说这边来咱南路下边的，对吗？就那个人家就比较不错，你比如说我起码看过了嘛，也不老不假，就过不干的几天，干的几天，不老不老假，南路那那看到那看别来的，对吗？就按路的不老不。对嘛，主要那东西，你看别人不记住的嘛，是啊。对嘛，对嘛。你别了，别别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 别好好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 好
我们那里嘛是呀，那家伙好那边不得了。哎，家伙家里边，看你要交，你那个交啊，好没啥用。啊，不交，我弄一张嘛。希望交嘛，老红吗？哎，交。别话一个，现在别交嘛。哦，这个嘛，爷爷那也在。哦，现在。好嘛，交脾气。哦，等于你来了。哦。等于你自己别，来，哦，这个人来了。学会一点而已。 咱公的，你别忙的。哎，现在好嘛，对象在。哦，对嘛，对嘛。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 对
三件你们两个人呢，心里面。哎，父母那心里讲，父母他有不？啊，不光有，有感。那你有几分钱出呀？钱出个钱，出来钱，你来钱那就是出嘛，真麻烦。ที่นี่เป็นอะไรที่สุดที่มาเนี่ยเดี๋ยวเลยแต่งงานเนี่ยทำไมมึงใจเก่าเนี่ยเดี๋ยวมาแต่งงานเนี่ยไม่ทุเรศกงอ่ะพารีอยู่อยู่นี่อย่างเนี่ยใช่ไหมเนี่ยที่นี่เราดีกว่าเราเสียเงินเยอะไปที่สุดไปเยอะเนี่ยไปที่สุดก็จะมีเงินเยอะเนี่ยมาดีกว่าเราเสียเงินเอาไม่หมดอ๋อ สิ่งนี้มีเอาไม่ได้เนี่ยปันนี้ก็ตัวเดียวเดี๋ยวมาปันนี้แต่ก็ตัวคุณเอาไปเนี่ยปันนี้ก็ตัวนั้นมันไม่เท่าหรอกใช่ไหมเดี๋ยวพอเราแก้ปัญหาอ๋อเดี๋ยวมาเดี๋ยวมาเดี๋ยวมาปันนี้อะไรต่างกันรู้ว่าอะไรพิเศษต่างกันรู้อะไรโอ้โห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 โอ
ဘီရဆောင်နေအားစုကဆရာတော်ဖျားကြီးရဲ့အဓိကအကြောင်းဆောင်အနေနဲ့ဖောက်ပြီးခလာတာကျွန်တော်ငါးရီပဲနေရတယ်ဟုတ်ပါဘူးညောင်းတော့ပြန်လာတာဟုတ်ပြန်လာတာအဲ့ဖြတ်ပဲဒီမှာနေကြတာအကြောင်းဆောင်ဟောဟုတ်တော့ရပါဆောင်တယ်အဲ့ဒီအဓိကအကြောင်းဆောင်လေးပဲဖျားအဲ့ဒါအဓိကအကြောင်းဆောင်လေးဟုတ်အဲ့ဒါတတိယဆရာဟုတ်ပြီဒီနေ့ဆောင်မှာဆောင်ဟောဆရာဆောင်ဆက်ဟောကျောင်းကြီးကလည်းဒီကံကြွားအောင်
မစီရချတာဘာလို့ချတာမစားချတယ်ဒီမှာစီရချတယ်ကျွန်တော်ဒီမိတ်တမစီရပါဗျာဆင်းနိကေပေါ့ဗျာအနိကေလည်းချပြီလားနိကေနေရာဒီဟုတ်ဗျာအော်နိကေနေရာဒီကိုရှင်ချပြီလေဒီမှာဒီမှာကိုရှင်ကကျွန်တော်ဒီမှာစီရပါဗျာဒီမှာဟောပါနော်ပါဗျာသာမန်သားရှိရင်တော့ဒီမှာဘုံဘူးပါဠိဘုံဘူးချပြီဟောဒီမှာဗျာဒီမှာသာမန်သားရှိရဖြစ်တယ်နော်ဒီမှာဗျာဒီမှာလာချမယ်နိကေဒီရှင်ချပြီဒီမှာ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 အမောင်ပြန်တခုလို့ရှင်းပြရတယ်အများကြီးဒီမှာလည်းရောင်းဒီမှာဒီမှာဟုတ်ပါဘူး။ဩဒီမှာဒါအဝင်ဝအတမယောဟုတ်ဒီမှာဒီလိုဒီမှာသူတို့ဥစ္စာဒီလိုမျိုးသာကြည့်ကြတာ။ဩဟုတ်လား။အဲ့တော့သစ္စာဩဟုတ်လား။သစ္စာတမယောဘုရား။ဘုရားဆေးဖြစ်သွားပြီ။ဘုရားမောင်ပြန်ဘုရားဆုံးတာဟုတ်။အေးဘောဒီမှာသာသစ္စာကြ။အဲ့ဆိုရတဲ့မေဝေရှိတော့ဟိုဒီလားပြရားတိုင်းပြရားပြဆိုဓမ္မယုံမဟုတ်တော့ဘောနော်ဟုတ်ပါဘူးအဲ့လိုနေချင်တာခန္ဓာတွေဒီလားယူတယ်ဒီမှာတရားဟောတရားနာပေါ့ဒါကောင်းတာပဲဟာဒါဒီဘက်ကစပီးတော်မဟုတ်ဘူးတော့ဒီမှာဟုတ်ပါဘူးအင်းဟိုရင်တော့သူတင်နေမှာလုပ်ပြအောင်စအောင်ဒီမှာသာပူဇော်ခွဲပြန်မှာခွဲခွဲပူဇော်ခွဲပြန်မှာဒီမှာဖြစ်ပါတော့ဒီမှာဒီကြောင်းကြီးရဲ့ကုတ္တဒါနိဗ္ဗာန်ရှိတာလေ။ဒီနိဗ္ဗာန်ကြီးကတရားဝင်ရှိတယ်။အော်။ကိုယ်တည်းရှိတော့ဒီကိုယ်တည်းရှိတော့။အော်အဲ့ဒီကုတ္တ။အော်ဒီမှာ။ဘုရားရှင်ဘုရားနဲ့မတရားနဲ့။အဲရိုက်ထားတယ်ဗျာ။အစနဲ့ကုနာအဝလားနဲ့ပြီးရိုက်ကြတယ်။ဟုတ်ပါဘူး။ဒီမှာ။ဒီဘုရား။အမေပြလာရှင်းပြပေးတဲ့ရှင်ပြောင်းတလကောင်ဆရာတော်ဦးစလာကပြီးတော့ငင်းနဲ့ဆုံးမနေပါနဲ့ဆရာပြီးတော့သာနာတော်ကျေးဇူးနေပါနဲ့ဒီမှာနောက်ဆုံးနေနဲ့ပြီးတော့ Facebook ပြေးတယ်ဒီကြောင်းရောက်လာတဲ့အတွက်ရှင်းပြပေါ့ပြီးတော့ရှင်းပြကြောင်ဆရာတော်ရဲ့ပြောပြီးတယ်ဒီတော့ဟိုကျန်းကုန်ပေါ့ဆရာဒီတရားမျိုးမှာသာနာတရားကိုဒီကဆရာပေါ့ကျေးဇူးပါဆရာကြီးတဲ့သာသနာ့ကြီးတွေသာသနာ့ကြီးတွေဒီဆိုင်ပဲဒီဆိုင်ပဲရှိ哦သာသနာ့နေရရှိတယ်အကြီးကြီးမားမားတော့မရှိပါဘူးခင်ဗျာဟိုလေးတာတွေများတယ်ဟောတမန်ဒီလေးတာတွေလေးတာတွေအားဒီပါတယ်ဟောဘောဓမာကြီးဓာတ်တွေဒါကတတိပဋ္ဌာန်ပေါ့ခင်ဗျာသာသနာ့ကြီးတွေဒီပါဆရာကြီးများတယ်ခင်ဗျာသာသနာ့ကြီးမားမားဒီဆိုင်ပေါ့ခင်ဗျာခင်ဗျာဘုနောတန်ခါလေးကြာကြာတော့ရှိအောင်တမန်ပြန်လာတော့ရှိရတယ်။အင်းငါ့ကို။အော်ဒီငါ့တော့ရှိရတယ်။ဒီငါ့တွေရှိရတယ်။ဆွေသားတော့ရောပါတယ်။ဟုတ်ကဲ့ဟုတ်ကဲ့တမန်ကြီးရော။ကိုပြီးတော့မပါဘူး။ကိုပြီးတော့။ဒီဆရာတော်ကြီးနဲ့ကိုပြီးကိုပဲပြတ်ထားပြီ။တမန်တော်ကြီးကလည်းကိုပြီးဇာတိကြီးပြန်ကြွကြတာလေ။ဒီကိုဇာတိပေါ့နေကြအောင်။တမန်ကြီးနဲ့ဆွေလာကြမှာပေါ့။ဟုတ်ပါပြီ။ဘုဇွေဦးဇင်းတော်ကခရံကိုင်းကုန်းကျောင်းကိုရောက်ခဲ့ပြီ။အဲတမိုင်းရှိရခရံကိုင်းကုန်းဟာဦးဇင်းအလွန်ဖူးကျင်တဲ့ဆရာတော်ကြီးနဲ့အလွန်နားလည်ခြင်းနဲ့အဲပညာတွေကတရားသဘောတွေကိုအဲလိုအပ်ထားတဲ့အတူတရားသဘောတွေကိုဆုံးဖြတ်လိုက်တဲ့ဆရာတော်ကြီးပေါ့အပြစ်ပုံချတယ်ဦးဇင်းကိုယ်တိုင်ကြားခဲ့ရတယ်ဒီနေ့ခရံကိုင်းကုန်းရောက်ပြီးတဲ့ဦးဇင်းဟာယင်းထဲမှာကျင်းတဲ့အပိပိမြတ်နဲ့အတူတရားဒေသနာမြတ်တွေကိုဟောကြားနေတဲ့တန်ဃာတော်မြောင်းကိုမိွားတယ်ပရိယတ်သာနာဦးအဓိကရှိဆောင်ဦးဆောင်ခဲ့တဲ့အကြောင်းတည်းတည်းအကြောင်းကိုမှတ်တမ်းတင်ရင်ဦးဇင်းဗုဒ္ဓဂုဏ်ကြီးရဲ့စေနာနဲ့ပညာတတ္တဝအနန္တကိုလွတ်မြောက်ပါလေလို့ဆန္ဒပြင်ပရိယစပီရင်ရှိမှသာလေပရိပတ်သာနာတည်ရမယ်ပရိပတ်သာနာတည်မှပရိဝေရသာနာတည်ဖို့ပြောရမယ်လို့ပြောကြရင်နှုတ်ဆက်လိုက်ပါလေအလုံးချမ်းနိဗ္ဗာန်တွေ့တာအင်းမြတ်ချမ်းသာရှိပါသည်